เมยาเวงไอเจตายะหัญญะโตตารวะณะลงเปาะเปียงโหตุรกังปองโตอะระมะอะระกุโสกังมุโรไนมะเมนะติยอมะปองมะสะกังกังนี้เนไตยะอะยินทีอะมะระปะระมะวะยะมะนายะมะตะยะมะจิตะญะนิพพานปะระมัตโตยอกจังบะเว ธรรมะโรกุโสกังมุโรไนมิริยปောสะณีไตยะยิงกะโรเมสุโนปะระณฑะกะตะกะเทวาโตยอกจ้องมาเวอะบะมะระมะไม่ไม่ยอมะโพมะสะกังเยตอตริติยะเนณีไตยะเนตุเวกะโรนาลีเยนิมะโวยะมะนายะมะติยะมะมิตะญะนิพพานปะระมัตโกยอกไนจะเวเม เยปมัตตายตมตะมิมิย่อย่อปปอสะสะณีไทเกจาเรปกโกริกะรอภิอะตัชชินเนวาลีกะเนเตเนเรปกโกริเนมะชะตะโมลาตูจาโรดาบะเวเยโซบะระวะมุโนจะมะลิเกมะยะชินกะรอเมจีกะเดเตติ เมริยะจิงหาเตระยวาเตระยวาทักขะทักขะยังเสดีทักขะทักขะยังเสดีเมริยะตุหาเมริยะตุหาชินยัตตาชินยัตตาลุเตปะมาดุโรติลุเตปะมาดุโรติเมริยะจิงหาเมริยะตุหาอะเตระยวาเตระยวามันสายังจ้องขึ้นไปติมันสายังจ้องขึ้นไปติเมริยะจิงหาเมริยะตุหา ธรรมะโตแกตมะเมราคะนิพพานโตยอกจองเมราคะอะเปลิบาโตยอกจองเมลยอนิเรปกโกริกาอัตถิณีวาเนกะเนลุเซนเนตุไนเนตั่วจองตุเวติโนตะเวติกุตะเลตุธรรมเนตุกุโตยะสยะตะยะมะตะญะโรไนอะภะมะเดนะมะเมมะเนยะมะป้อมะสะก้องเนตะตริติยะโรนิธรรมะดีตะตะมะดียาทะโกสีโกงะ ยิเยโซอาโจธาโรมุนัยจะบาสิกงตะดีสาธุสาธุสาธุเตยาเตยาก้องเซงก็เปลี่ยนจิบาตุรกงมะเมจะบาเนเตยาเจ้าสมาเตยาเลยเว้ยเมจะบา ဘာလို့မမေ့ကြပါနဲ့လဲဆိုတော့သုံးလောကအတွင်းတရားရှင်ကိုယ်တော်မြတ်ကြီးကယောဂီသမားများရောခလေးသမားများပါအားလုံးလေးလေးနက်နက်နားထောင်ပါကျွန်တော်ပြောချင်တာတို့လို့ကုသိုလ်ကောင်းမှုတို့၌မမေ့ကြပါနဲ့ကုသိုလ်ကောင်းမှုတို့၌မမေ့ကြပါနဲ့ပြန်ပြောစမ်းပါလဲပါလေကုသိုလ်ကောင်းမှုတို့၌မမေ့ကြပါနဲ့ ကျေးဇူးတင်ပါတယ်ကုသိုလ်ကောင်းမှုတို့၌မေတ္တာပါနဲ့ကျေးဇူးတော်တစ်ခေါက်လောက်ကုသိုလ်ကောင်းမှုတို့၌မေတ္တာပါနဲ့အားကျေးဇူးတင်ကြတဲ့ကောင်မများ
ဦးဇင်းတို့တွေသူရကောင်းတို့တွေဟာဖယားကမာတယ်လေခြေသားတော်ခြေသမီးတို့တဲ့ကုသိုလ်ကောင်းမှုတို့နိုင်မမေ့ကြပါနဲ့လို့ဘယ်လိုပဲမာပဲမာတော့လည်းပဲဦးဇင်းတို့တွေသူရကောင်းတို့တွေဘဝကိုတည်တည်ချာချာလေးလေးနဲ့ပြန်တွေးကြည့်ပါသူရကောင်းတို့ဦးဇင်းတို့တွေသူရကောင်းတို့တွေရဲ့ပုထုဇဉ်တွေဘဝဆိုတာကလေမေ့တာများလားမမေ့တာများမေ့တာပါဗျာအကြောက်ကြီးကြီးပြောတွေ့ရတာဝမ်းသာပါလေဟုတ်လားဘောဘောမနေ့ကဒီမှာတရားဟောသေးလားဟောပါပါဟုတ်ဟောပါပါဗျာဗတရားဟောလေဘာလဲမမညာမနေ့ကဒီမှာတရားဟောသေးလားလို့ဟောပါပါဗျာဒါတရားဟောလို့ဟုတ်ပါပါဗျာမသိပါဘူးတရားတော့အဲ့လိုလားဟုတ်ပါပါဗျာခြေရည်စနေအားလုံးမညာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကအပမဒေနသမ္မာဒိဋ္ဌအပမဒေနသမ္မာဒိဋ္ဌမမေ့ရနဲ့ဟေးမမေ့ရနဲ့ဟဲ့လို့အဖဘုရားတခင်ကိုယ်တော်မြတ်ကြီးကပရိနိဗ္ဗာန်ဇဝင်တော်မူပါနိဆဲဆဲကလေးချိန်ပါတော့မှာအပမဒေနသမ္မာဒိဋ္ဌတော်လို့အချိန်ချင်းခါကမမှားဘူးလားမှန်ပါဗျာပြောချင်းချင်းပြောမှာပါလေမကြောက်လားမှားလားဘယ်လိုပဲပါပေမဲ့ဦးဇင်းတို့တွေသူတော်ကောင်းတို့တွေကတော့မေ့တာများလားမမေ့တာများလားမေ့တာများပါဗျာဒီလိုသူတော်ကောင်းတို့ဦးဇင်းတို့တွေသူတော်ကောင်းတို့တွေကလေမေ့တာလည်းရှိတယ်မမေ့တာလည်းရှိတယ်ဖခင်ကမာရကကုသိုလ်ကောင်းမှုတို့၌မမေ့ကြနဲ့ပြောပြပါလေကုသိုလ်ကောင်းမှုတို့၌ပြောင်းရည်ရည်ရည်အာဟုသူတွေဆိုရင်တော့မင်းကြီးမင်းပလိုင်းလို့ဆိုလို့ရမရဘူးလားလူတယောက်လိုက်လျှောက်လာတယ်တယောက်ကချောတယ်ဟေးဆိုတယောက်ကရုပ်ဆိုးတယ်ပေါ့ဟင်းတစ်ခါချက်ထားတယ်ဒီဟင်းခွက်လေးကစားလို့ကောင်းတယ်ဟေးဆိုဟိုဟင်းကဟုတ်တယ်မလားအတိတ်ကဒီသဘောအဲ့တော့ကုသိုလ်ကောင်းမှုတွေကမမင်းနဲ့ဆိုရင်ချက်သားလို့ချက်သမီးလို့မင်းတို့ဘဝကိုဘာမှအကျိုးမပေးမဲ့အာကုသိုလ်ဖြစ်စရာတွေလောဘဖြစ်စရာတွေဒေါသဖြစ်စရာတွေမာမာနဖြစ်စရာတွေဒေါသအာဃာတဖြစ်စရာတွေယံညှို့ဖွဲ့စရာတွေအတ္တကြီးမားစရာတွေအဲ့ဒီအာကုသိုလ်တွေဆိုရင်တော့သားတို့သမီးတို့ရဲ့မင်းတို့မင်းရမင်းတိုင်းပါဟုတ်လားခြေစွန်းနေရမှာများမနေ့ကဒီလိုချိန်ကနေဒီနေ့ဒီလိုချိန်ဒီတနှစ်တာကာလအတွင်းတရားရှိခင်တော်တွေမြန်မာပြည်ကဘုရားဘာသာမြန်မာလူမျိုးတွေကစေနာသရာတရားကောင်းတဲ့လူမျိုးတွေဆိုတော့လူခဲ့တန်းခဲ့တဲ့အလုပ်ဌာနတွေမရှိဘူးလားရှိတာရှိပါရဲ့ဗျာတရားဟောတာကောင်းတော့ကောင်းတယ်ဘုံဘုံရှိမှာပန်းတွေလှလုံးအကြီးတော့ခက်လူတွေမမြင်အောင်တိုင်ကြီးရောဒုတ်ကြီးရောခေါချောင်းကြီးရောပန်းကြီးရောဓမ္မတွေဘုံဘုံမြင်ရတာမမြင်ပါဘူးဗျာဘုံမလေးခါဘိုးရဲ့မမြင်ရတာပိုအေးပါတယ်နောက်ဆိုလိုက်ကလေးကလာပြီးတော့ဟောတော့ကောင်းတယ်အသက်လေးတုံးတုံးလေးလည်းဒီအေကုန်းလေးဆိုပြီးဟောတော့ဒီလိမမြင်တာမမြင်ဘူးဒီရရနေပြီအခုချက်ပါတော့ချိန်ချိန်နေနေပုံမှာနောက်နေ့ရမှာဖြစ်ရောနော်နောက်နေ့ရပါစေတခါတလေကြတော့လေလှတာကအလပြင်းလုံးအာကြီးပြီးတော့လှလုံးအာကြီးပြီးတော့ရေစံရမှာမရမလာတဲ့ဘုန်းကြီးကိုမမြင်ရတော့ဖြစ်သွားတာဘန်းကြီးကတိတ်လာတော့နော်ကဲရှိလေအဲ့တော့ပြောရင်ကရရချက်ကတော့မြတ်စွာဘုရားတခင်ဘမို့ကြီးခါလေးမခေါင်းလေးမနော်ဘမို့ကြီးကုသိုလ်ကောင်းမှုတော့မှာမမေ့ကြပါနဲ့ဆိုတော့ကြောင်းပြန်ပြန်ပြောအကုသိုလ်တွေဆိုရင်တော့မေ့လိုက်ပါဟုတ်တယ်နော်အားလုံးကြည့်ရဲ့စကားလုံးများများဘုရားဘာသာမြန်မာလူမျိုးတွေကစေနာသရာတရားကောင်းတဲ့လူမျိုးမဟုတ်လားဟုတ်လားဟုတ်ပါဘူးဗျာတမူရလို့တပည့်လူတို့ရှမ်းတောင်သူတူနိုင်ရောလားမရှိလို့သာနေကျင်နေရမယ်ရှိလို့ကတော့လေလူမဲ့တမ်းပဲပေးမယ်ကံမဲ့စွမဲ့ကျဲမဲ့ဝင်းမဲ့ငါမဲ့ဖယားကြီးတွေတဲကြီးနဲ့ကြောင်းကြီးတွေစောင့်ကြည့်နေမလေးရဲ့လူပြေးလိုက်ထားသူရင်ဦးလာမကျင်လားသူကျင်ပါလေစေနာသရာတရားအများစုကကောင်းတဲ့လူတွေယူပါပဲကစီနဲ့တွေနေပါပါလားချစ်ချင်ရှိမှာပေါ့နှစ်ပြားတစ်ပြားခွဲခွာနေတဲ့ကစီကုန်တွေရှိချင်နေရှိမှာပေါ့ဒါပေမဲ့နင်းတော့နေပါလေဟုတ်လားဟုတ်ပါပါခြေစရာကမှမများဒီရာဂမရိယဝါသောကြီးဝါသောသင်္ကန်းကထိန်ရင်ကထိန်သင်္ကန်းဖယားဝဲတန်ရင်ဖယားဝဲတရားဝဲတန်ရင်တရားဝဲသရူရာဝဲမဟာတော်ဝဲဘာဝဲညာဝဲဘာဝဲညာဝဲဘာဝဲညာဝဲအိမ်မှာလည်းဖယားဆုံးတော်ကတ်တယ်တောက်တော်ရေချံစီမီပန်းလေးတွေကတ်တယ်စီမီလေးတတိုင်းပန်းကလေးတခိုင်ကတ်တယ်တန်ခါးလေးဆုံးလောင်းတယ်အချိန်ချင်းခါကတနစ်တာပြေမလုပ်ဘူးလားလုပ်လားဟုတ်ပါရဲ့အလုံးကြီးရဲ့တရားမှမများမ
လုံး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 တယ်ပဲပြောဓမ္မကတရားဆက်ဟောလို့ရမှာကျားတော်တော်များလုံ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 းတယ်ပဲပြောမြင်မြင်လို့ကျားတော်များမလုံးတာလားလုံးတာလားမနေ့ကဒီလိုချိန်ကနေဆိုင်ဒီနေ့ဒီလိုချိန်ကြည့်ဘယ်နှချိန်ဘယ်နှချိန်လှခဲ့တယ်ဘယ်နှတော့ဘယ်နှထောင်ဘယ်နှတော့ဘယ်နှသိန်းကိုငါတို့လှခဲ့ကဲလို့ခုပြန်တွေးရင်မမိတာများလားမိတာများလားမိတာများပါဗျာတွေ့တာဝန်သားပါလေဖယားသားသမီးတွေဆိုတော့ဖယားရဲ့သားတော်သမီးတော်တွေဆိုတော့ဖယားသက်ကတော်တော်နောက်ထောင်တော့ပေါ့အရမများများသမီးရများလားမိရများလားမိရများပါဗျာပြန်ပြောမယ်နော်ရည်စရာတော့မထင်ဘူးခုမကြခင်သိငယ်ကြတော့မယ်လေဒီတရားဝဲရတော့ဘာမှမရှိဘူးဖိုးဖိုးခေါကရန်ငယ်တရားဝဲရပလင်မှာပရောဘန်းနေချင်တာပရောဘန်းတူလေဒီအဖိုးဖိုးကမှယူဆိုဘုံပလင်မွားနေချုပ်တာပရောဒီချိုက်လို့ချေချေစရာလည်းမမများသူရည်နဲ့တူဘူးဗျာဟုတ်တယ်မလားဘရောက်တွေဝင်နေရည်ဒီဘရောက်ပန်းချိန်တာဘုန်းကြီးလဲခင်ဗျာအသေးကြီးနေဟာခင်ဗျာလက်ကျုပ်လက်ဘရောက်ပန်းချိန်တယ်ခင်ဗျာဘာလို့မများဘုရားဘုံလုံးကြီးဝေါ်လေးပါလေဘုန်းကြီးလက်စားကျင်တာမိချောကြီးဘုံလုံးဘုံလုံးဒီကြီးတော့အော်နေသေးတယ်ခလေးကလည်းဘုံလုံးကြီးဝေါ်တော့စားကျင်တာပေါ့နော်ကြည်စားတာလားပါလို့နော်ဒါဒါလည်းကိုယ်လည်းနည်းနည်းတော့ကကြည်စားကျင်တာပေါ့ဒီကြီးတွေစကားတော့မများဘရောက်ပန်းနေမြင်ရပြီဆိုတော့ဟင်းဘရောက်ပန်းကြီးတော့ဝင်ပါတော့လုံးရဲ့ညပေါင်း20လောက်ကပေါ့သူဒီဟောဘာပါလဲအဲ့ဘာမများတင်နာယူလို့ကောင်းလို့မောကြီးလည်းတော့သွားမဆောင်ခဲ့ကြတော့ကောင်းတဲ့လောဘဖြစ်เสียအာယုံပါလဲမပြလိမ့်အဲ့ဒါမျိုးကိုမမိနိုင်ဘူးတော့မိလားမိပါဘူးငယ်ကချင်းအနှစ်တရာမမိတာဆိုတဲ့စကားမရှိဘူးလားမလေးချင်းဘူးချင်းဘူးတဲ့မြေဥရတော့မမိဘူးရှိပါသူတို့ဒါပြကြတော့တက်ပါအဲ့တော့လောဘဖြစ်เสียအာယုံကမမေ့တာမဟုတ်ဘူးသူတို့ကတော့ဒေါသဖြစ်เสียအာယုံလည်းမမေ့ဘူးဥပမာကိုယ်တို့လမ်းလုံးလမ်းမှာလမ်းလေးပါလူဘုံဘုံအလဲမှာသဘင်ဆွဲပြီးတော့ပေါ့ဗျံကလေးရက်ပြီးတော့ဖဲ့နေသခိုးမှာပဲလို့လူတယောက်ကပြန်ပြောခဲ့ဘူးတယ်ဆိုပါလို့ငငယ်တော့ကကိုငငယ်တော့ကရှင်းတန်းကိုရှင်းနေခိုးနေစေတသားတော့ကကိုစင်းရဲမွဲတီစွတ်ပြက်နေတဲ့ချိန်တော့ကအဲ့လိုကိုကိုလုတ်ခဲ့ဘူးတယ်ဆိုပါစို့တဲ့သူတော်ကောင်းလို့အသက်80 80ရောက်တဲ့ဒီအဲ့ဒီကောင်မောင်မိတာမိတာပါဗျာတန်ရုံးစင်ဆိုတာလေရှစ်တာမှာတန်ရုံးစင်ကိုမုန်းတာလည်းတန်ရုံးစင်ပဲရှစ်တဲ့လူကောင်ကမိလို့မရတာမဟုတ်သူတော်ကောင်းလို့မုန်းတဲ့လူကိုလည်းမိလို့မရဘူးချေချေစံကြားရမများမိတာဝကျောအောင်ဆောင်မိလို့ရတာမိတာပါဗျာရှစ်တဲ့လူမှာမိလို့မရတာမဟုတ်ဘူးဂလုံးအစော်ကြီးလည်းမမိဘူးဟုတ်တယ်မလားမမေ့ဘူးအဲ့ဒင်းကိုလေအဲ့တရဝါကြီးခြေရည်စရာမများမြတ်စွာဘုရားရှင်ကိုတော့မြတ်ကောင်ကမမေ့တာကိုမြတ်စွာဘုရားရှင်ကိုတော့မြတ်ကောင်လုံးကြံတက်ချက်ခဲ့တဲ့ဒီဝရက်ကိုလည်းမမေ့ဘူးဒင်းဘယင်းမိမ့်တာရကောင်ကမမေ့တာကိုမမေ့ရင်ဘယင်းမိမ့်တာရကိုရှင်ဘောကဓာတ်နဲ့ခွဲစားနေတဲ့ရှာလီငယ်ရဲရဲကြီးတင်ခဲ့တဲ့အစကတည်းကရှင်ရင်လည်းမမေ့ဘူးတမိုင်လာတော့ကောင်မေးဆိုတာတားလိမ်မာလေးကမမေ့တာဘူးတားစိုးလေးကိုလေအဲငါတားလိမ်ရတမအခုချိန်အိမ်မပြန်လာသေးလားမသိဘူးဟဲ့ငါတားလိမ်မင်းဒီရတမလည်းမေးရတွိုင်းရင်တွိုင်းနေတာကောင်းတဲ့လူနဲ့ဆိုးတဲ့လူပေါ်တော်တွိုင်းရင်တွိုင်းနေတာမေးရနော်ကဲရှိတယ်ပြောနေတာကမေးရင်မမေ့ရင်ကိုပြောနေတာသူတော်ကောင်းလို့ဦးဇင်းတို့ဘုဒ္ဓရှင်တော်ဘာတွေကပြောနေတဲ့မြတ်စွာဘုရားကမမေ့ကြပါနဲ့မမေ့ရပါနဲ့လို့ပြိဿရေတက်ခါလည်းကပြောလာတဲ့ခါမှာသာမမေ့ကြပါနဲ့လေဆိုတော့ကုသိုလ်ကောင်းမှုတော်၌မမေ့ကြပါနဲ့။တာ၌မမေ့ကြပါနဲ့။ဒုက္ခကြောင်းချင်းကုသိုလ်ကောင်းမှုရတော့မေ့သွားပြီတော့လေ။အကုသိုလ်လောဘဖြစ်စရာအာယုန်တွေဒေါသဖြစ်စရာအာယုန်တွေကြတော့မမေ့ဘူးရ။ဟုတ်တယ်မလား။ဟုတ်ပါဘူးခင်ဗျာ။အဲ့တော့ဦးဇင်းတို့တွေသူတော်ကောင်းတို့တွေမြတ်စွာဘုရားရှင်ကိုတော်မြတ်ရဲ့တားတော်များသမီးတော်များဖြစ်ကြလိမ့်မယ်လေ။တခါတလေကျတော့ဘုရားတကားတို့တွေကဂလန်းတိုက်နေသလိုပဲဟုတ်လားဟုတ်လားဟုတ်ပါဘူးတရားဆိုတာအဲ့လိုကိုယ့်ကိုယ်ကိုနာနာကျင်ကျင်လေးခက်ဆက်ဆက်ကလေးဝေဖန်နိုင်ရမယ်တို့ဘောဖြစ်နေတဲ့တို့တွေရဲ့ဘုရားရှင်ကတော့ညကအပမဒိနာသမာဒိနာပါကွယ်ဘယ်တော့ကြောင်းပြောတို့တွေကတော့ကိုယ့်အကူကိုယ့်တော်ကောင်းမှုမမီးတရိယာလို့ခုလိုဘုရားဝဲတွေတရားဝဲတွေမလောက်ကြအောင်လားဟဲ့ဆိုလောက်ကြပါလေတစ်နှစ်မှာ300နဲ့600နဲ့500မှာစုစုပေါင်း300
အရမမများတနေ့မှာ365ရက်မှာစုစုပေါင်းမနေရဲ့တော်တော်များလာပဲဟုတ်လားအဲ့တော့ဥစဉ်ကဒီသင်္ချေကာလဘဝကြီး19ရက်လောက်လို့ပါနေရာလေးနေရာလေးရက်ကတည်းရက်ကတည်းကတရားဝင်လိုက်တရားဝင်လိုက်ကအဓိကဘာဆောင်းပြီးပြီးတော့ဟောပါတယ်ဆိုတော့365ရက်မှာရက်ပေါင်း360လောက်ကြိုက်တာလုပ်ခဲ့သာသာဘုရားသာစီဝါရှာ9ရက်ကလေးလောက်တော့ဖြင့်ကိုယ်တွက်ကိုယ်တော်ကိုယ်တော်ပါအောင်တန်လျာရိတ်ခါတို့ကိုထုတ်သိနေရခြင်းတရားဘာဝနာကမ္မဋ္ဌာန်းလေးစီးပြန်ကြပါတော့လားတင်းကြံတွင်လေး9ရက်လောက်တော့ရိတ်တာဝင်ပြီးတရားအထုတ်ကြပါတော့လားအဲ့ဒါလေးထက်ကတက်ကပြောနေကျေးဇူးတရားတော်များရက်ပေါင်း360လောက်သူများအတွက်လုပ်ရင်တော်ရုံပေါ့ဟုတ်တယ်မလားမှန်ပါဘူးသာသာမရသာဆိုတော့လေသူများအတွက်ပဲကိုယ်တည်းကိုယ်တာကိုနောက်ပါအောင်ပြလိုက်9ရက်ကလေးလောက်တော့ဖြင့်ကိုယ်အတွက်ကိုလုပ်ရင်မသိတော့ဘူးလားသိတော့လားသိတော့ပါဘူးခင်ဗျာဒီကရမမများခင်ဗျာသိတော့လားသိတော့လားသိတော့ပါဘူးခင်ဗျာပြောရမလိမ့်ကရမမများခင်ဗျာပြောရမလိမ့်ဒီတရားဓမ္မတွေမှာလေဒီတရားဓမ္မတွေကိုချင်းကိုယဉ်ကြည့်လိုက်ဒီသင်္ချံမှာဒီလူတွေခုတာ900ရှိမှ1000ရှိမယ်ပေါ့အဲ့လိုတွေကဒီသင်္ချံမှာတရားသကံဝင်ပြီးတော့တရားအထုတ်မဲ့လူညာလာနေလာပြရတာဝတ်တာပါခေါ်ရရပြောရရတက်တာပေါ့ဒီတုံးမှာလေဘယ်တော့ပြောပြောဘယ်တော့ဟောရှင်မယားဘာကြောင့်မယားညာကြောင့်မယားစင်ကြီးတွေစင်လက်တွေဆိုတာဘယ်ဆိုင်ဘယ်လိုလဲမတည်သေးခင်ပဲပြီးလို့ရတာမအားသေးလို့ဖြစ်ရဆိုလို့ရှိအားလုံးကြည်ကြည်စံတရားမများတင်းရင်ကုန်သွားလူတွေကြီးထဲထားတဲ့အလောင်းကောင်ကြီးထဲထားတဲ့အခောင်းကြီးကိုခေါင်းလက်နဲ့ခေါင်းဒေါက်ဒေါက်ဒေါက်ဟေးအခောင်းလေးကမသားကြီးနင်အားလို့တည်သွားတာလားမအားတဲ့ဂျားလေးကတည်သွားတာလားလို့မေးမသားကြီးကဘာပြောလဲအားမပြောတော့သူ့ရဲ့အင်းကြီးဟဲ့ဘာများအလုံးလုံးတည်သွားရလားမအားတဲ့ဂျားလေးကတည်ရလားမအားတဲ့ဂျားလေးကပဲတည်သွားကြရတယ်ဆိုတာကိုမမိပါနဲ့ဒါကြောင့်မလို့ဦးစင်းချစ်တာသောတက္ကကြီးတို့တက္ကမကြီးတို့ဘလောက်တောင်မှပဲမအားမအားတပိတော့တပိတော့မလို့ကရိတ်တာတော့မဝင်တာပါဘုံဘုံရဲ့ဥပုပ်တော်စောင်းမှာပါလို့ပြောကြည့်ဥပုပ်စောင်းတယ်ဆိုတာရှင်းရှင်းပြောရင်တော့အပလာပါဘာမှမဟုတ်လည်းကြာဘုံကြီးချစ်တော့ရဲအဟမနေသိကတဲ့ဟာအဲစက်ပြလာပြီးလို့ရစားတော့ကလေးတနေ့ကိုအိတ်ကဟိတုံးလိုက်ရတဲ့ကြာပါလားအဲတင်းနေပါလိပြောညနေငိုးလဲချက်ကိုတမင်ခိုးစားပြီးတော့ငါလေးတို့ယောဂနဲ့မတည့်လို့ရတာလေဆေးရတောင်းအောင်မလို့ရတာအဲလောကကဘုရားကလုံလာများလားကျိုးတာများလားဘုရားပြရတယ်ဝတ်တာပါလေဘယ်လိုပါရင်ရှင်ပြန်ကောင်းလဲဆိုပြီးအဲ့တော့ဥပုပ်ကလေးသိဉဏ်လေး9ရက်တော့ပါလိမလေးကတော့နောက်ဆုံးရက်မှာစောက်မှာဆိုတော့တော်ရှိသေးတယ်တရက်မှာစောက်မှာ21ရက်မှာတို့ကစောက်မှာမလေးတို့ကလေအချိုလေးကစောက်မှာတို့ကလေအခက်လေးတရက်စောက်မှာအဲ့ဒါတသမွန်းကြီးမို့လို့မဲလို့ဆိုဒုက္ခပါပဲဒုစရရောအဲ့တော့တေးတာနဲ့မလေးကတို့ကတသမွန်းကြီးမှာတေးမှာလို့ပြောလို့ရတဲ့ကိစ္စမှာမဟုတ်တာအဲ့ဒါကြောင့်လို့တရားချက်ကင်တော်စီပြိဿပေါင်းသူရာကောင်းလို့ပါဠိလိုစကားလုံးမှတ်ထားပါအပမဒေနသမာဓိထာကျေဇူးပါလေပါလေဓမ္မဒေနဓမ္မဒေတာတာရဝဏလုံးပြောပြောင်းဝန်သူတော်ကောင်းပေါင်းတော်တော်မေသိတော်ဒီလိုဒီကုသလေသူဓမ္မေသူကုသိုလ်ရတရားတရားမှန်လည်းပြလို့နိုင်အဘမဒေနမမေမလျော်မပေါ်မန်းစားကောင်းပြတဲ့သတိတရားတော်နှင့်ဓမ္မဒေတာဓမ္မဒေယတာကိုဒီကောကပြည့်ပြည့်စုံအောင်ကျိုးစားတော်မူနိုင်ကြပါစေကောင်းသတည်းဘုရားတော်ဆရာလေးပြန်ခိုင်းကြလိုက်ဆိုကြရှာပါစုပါရှာပါစုပါမိကောင်းရှာမိကောင်းရှာညစွာသုံးကချမ်းသာမြေညစွာသုံးကချမ်းသာရှာပါစုပါရှာပါစုပါမိကောင်းရှာမိကောင်းရှာညစွာသုံးကချမ်းသာမြေညစွာသုံးကချမ်းသာတရသီလာတရသီလာသာကပညာသာကပညာဤလေးပြန်ဉာဏ်ရမချမ်းသာမြည်တရားသီလာတရားသီလာသာကပညာသာကပညာဤလေးပြာဤလေးပြာဉာဏ်ရမချမ်းသာမြည်ဉာဏ်ရမချမ်းသာမြည်ချမ်းသာရာကြောင့်ဉာဏ်ရာကြောင့်တရားကောင်းတရားကောင်းစ
Subang ho ge di. Chanaya jau. Piyamau. Subang ho ge di. Sulai shava suva. Nekam shana vato ga chanayi. လောကကြီးမှာကြီးဝါချမ်းသာကြောင့်တရားရှိပါရှိတယ်။ပစ္စုပ္ပန်ဘဝမှာကြီးဝါချမ်းသာရင်နံပါတ်၁ဈာလာခဲ့ရင်ဆိုရင်လည်းသုံးဖို့ပြည့်ပဲနဲ့ချက်ဖို့ပြည့်ပဲနဲ့အတ္တနိုင်ဆုံးရနိုင်တဲ့လောက်ဆိုပါ။နံပါတ်၃ကိုယ့်ရဲ့ဘဝကိုထောက်ပံ့နိုင်သောမေကောင်ဆွေကောင်ဇာကောင်သမားကောင်ကလျာဏမိတ်တာကောင်ကိုရှာပါ။နံပါတ်၄ရလာတဲ့စိတ်တွေဥစ္စာရဏတွေကိုစားစရာရှိတာစားသုံးစရာရှိတာသုံး
ုံးမှာဘဝကြီးပွားချမ်းသာကြောင်းဟောနောင်တမလို့ဘဝတန်လျာကြီးသွားကြရတော့မယ်ဆိုရင်တော့တရားရဲ့သီလရဲ့ဇာကရဲ့ပညာရဲ့တရားတရားဘုရားတရားတန်ခါရဏသုံးပါးနဲ့ခံခံရဲ့ကျွတရားကိုယုံမှသီလငါးပါးသီလကိုလုံးမှဇာကစွန်ကြဲတွေ့ခံလူတိုင်းရဲ့လူရဏမှာပြောပါပညာဝိပဿနာဘာဝနာတရားလေးပါလေပေါ်များအားလုံးတို့တန်တရားရိတ်ခါကိုထုတ်ပါတဲ့ဒီသရာသီလဇာကပညာတရားလေးပါလူတိုင်းသိပြီးသားပါပဲအဲ့ဒီတရားလေးပါကိုအကျင့်တော့နောက်တန်တရားတစ်လျှောက်လုံးကောင်းပြီလို့ဖယားခေါ်ပါတဲ့တော်ကောင်းလို့ဘသူဟောပါတဲ့ဘာသာပါဘာသာဒါတော်နှလုံးပြပြဟောသူတော်ကောင်းကောင်းတော်တသမတ်တော်ကောင်းတော်ပဲတဲ့တော်တွေသည်ဣတိမာနိယတကမ္မာတိဣပိစုကဘဝမှာချမ်းသာជីវ ਾਂ ឆន្ទាជាអចောင်းតរាក4បាណៅតង្កលោបវតន្តរាមជីវ ਾਂ ឆន្ទាជាអចောင်းតរាក4បាបောင်းជីវ ਾਂ ឆន្ទាជាអចောင်းតរាបောင်းជាបារោបងដំបេទិនោតរេកធរបានីកោងសាមទ្វេអទេស្វៃអមតាលោមុណៃយៈបាសីកោនតិតាမမေ့တော့ပါဖြစ်တယ်လေမေ့တော့ပါဖြစ်တယ်လေဆိုတာနဲ့ပတ်သက်ပြီးတော့သတိတရကပုံမြင်ဇာတ်လမ်းလေးတစ်ပုဒ်ပြောပြမယ်ဆရာကိုကြည့်သတိတရကဇာတ်လမ်းလေးရဲ့နာမည်ကနာဂပိဋ္ဌာဇာတ်လမ်းနေပါဠိလမ်းကိုနာဂပိဋ္ဌာဇာတ်လမ်းညာလိုလိုက်ဆိုမယ်တန်ကိစ္စမထေဟာတန်ကိစ္စမထေဟာဟာရဏတိမဘဟံ900ပါးသတင်းသုံးသည်တန်ကိစ္စမထေဟာတန်ကိစ္စမထေဟာဟာရဏတိမဟာရဏတိမယဟံ900ပါးသတင်းသုံးသည်ယဟံ900ပါးသတင်းသုံးသည်မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိ900ရှိ900ရှိတာမိသာဖာနေရသည်တာမိသာဖာနေရသည်မိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိ900ရှိ900ရှိတာမိသာဖာနေရသည်အဲ့တခါဆိုကြတန်ကိစ္စမတေခာတန်ကိစ္စမတေခာအာရဏိမဟာရဏမယောတိသေယာရေတိအာယောစီသာမိသာမနေရာတိဣတိမန္တမဒေသနာဣတိယဓမ္မကထာဒေသနာတော်လောဘကဝမယမြတ်စွာသည်ဗာရဏတိယံဗာရဏတိတော်ခေါ်ရတဲ့ရှင်မြို့တော်နိနာကဣတိဗရဏေမိခါလာယေတရားဟုဓမ္မစကြာဟောတော်မူရာဖြစ်တဲ့မိဂရာဝံသာဝံဆုံးတဲ့ယကုံတာမောမိဂရာဝံတော်မှာဝေရဏတော်ယဝတ္ထလေးမိညာကြီးရှင်ပြောလို့တရေတော်နေတော်မူစေဧကံဝေဒခံမိသားစုတစု၅ယောက်ပေါင်းစုတဲ့မိသားစုကြီးတစုကိုအာရဗအကြောင်းပြိတကာလဒေသေသည့်ကောင်းသောမသွေခေါ်ပြတော်မူလိုက်ပါပေသတည်ဘေတိုင်းနေရဘေကဘေသာတိမာဟောဝါတရုံစရောပရိသတ်၏မြို့အားဖြင့်ပါရဏသီမြို့မှာပါမြို့မှာပါရဏသီမြို့ပါဗျာပါရဏသီမြို့ဘိနကမိဂရာဝံတော်မြတ်စွာဘုရားသတင်းသုံးတန်ကိစ္စမတည်နေပေါင်းပါသံဃာတော်များအပေါင်း900သတင်းသုံးဆံပြောနေတော့မှာဟဲ့ဗာရဏသီမြို့ထဲမှာပြည်သားစုတစုကလေးပေါင်း80ချမ်းသာကြွားတဲ့တထေ
မိသားစုတို့တရားသူရှိတယ်အလုံးအိမ်မှာလူ9ယောက်ရှိတယ်မျိုးလုံးနဲ့မြင်တာအဖေရဲ့မိရဲ့ตาလေး2ယောက်ရဲ့သမီးလေး1ယောက်ရဲ့ตาကြီးရဲ့ตาငယ်ရဲ့သမီးတိတိလေးရဲ့အလုံးသမီးငယ်လေးရဲ့စုစုပေါင်း9ယောက်ပြောရင်စုစုပေါင်း9ယောက်အဖေရဲ့မိရဲ့ตาကြီးကောင်ရဲ့ตาငယ်ကောင်ရဲ့သမီးထွေးလေးရဲ့စုစုပေါင်း9ယောက်ပါဘုရားအဲ့ဒီ9ယောက်စလုံးဟာမိစ္ဆာဒိဋ္ဌိကြီးမိစ္ဆာဒိဋ္ဌိဆိုတာကဘုရားကောလည်းမယုံတရားကောလည်းမယုံသံဃာကောလည်းမယုံကံကောလည်းမယုံကံရဲ့ကျွတ်တရားတွေကောလည်းမယုံဒီဘဝကောလည်းမယုံနောက်ဘဝရှိတယ်ဆိုတာကောလည်းမယုံကြောင်းကြောင်းပဋိစ္စသဘောပတ်ကောလည်းမယုံနဲ့မယုံရင်းရှိပါနဲ့ပြည့်စုံနေတဲ့မိစ္ဆာဒိဋ္ဌိဟောဒိဋ္ဌိလေးမိစ္ဆာဒိဋ္ဌိပါဗျာကဲစာကြောင်းလေးကြည့်ပြဆိုမဲ့နိဗ္ဗာန်သောဟာနိဗ္ဗာန်သောဟာတိုက်တွန်းပါသာသမီများဟာကြည်ညိုသည်နိဗ္ဗာန်သောဟာတိုက်တွန်းပါသာသမီများဟာကြည်ညိုသည်နိဗ္ဗာန်တပြာစုစေကဌာနမှုမှာကန့်ွက်သည်နိဗ္ဗာန်တပြာစုစေကဌာနမှုမှာကန့်ွက်သည်သောဇာနိဗ္ဗာန်သောဟာနိဗ္ဗာန်သောဟာသာမန်ညာယူဤနိဗ္ဗာန်ကဆေဝါသာမန်မှာတက်ွက်ဤပရိသေယမရဏသိတ္တဉ္စီမကရေပေါင်း80ကျော်ရတဲ့မိသားစုပြည်စုမှာအလုံးသယောမယောသုဘောင်ပဏယောရှိတယ်လေပါရီပါရီမေယေခေယေသာကြီးကောင်းရဲ့သာငယ်ကောင်းရဲ့သမီးအထေလေးရဲ့ငါရောက်သလောကမိစ္ဆာဒိဋ္ဌိဖြစ်နေတော့ပြည်သေးအဲ့ဒီဘုရားမှုရှိတဲ့ရှင်သင်္ကိစ္စမထေမှုရှိတဲ့တန်ဃာတော်ပါးငါးရာကသုံးခံကြွတော့ဒီကနေ့ဒကာဓမ္မတို့လည်းနေမှာဆွန်ကြီးရောက်တယ်လို့ပေါ့ဗျာဝေယဝဇ္ဇပရာဟိတဗောလန်တီးယားလုပ်တဲ့လူငယ်လူငယ်သားလေးတွေသမီးလေးတွေမရှိဘူးလားရှိလားရှိရောအဲ့ဒီလူမျိုးကလာသားကလာသမီးဝေယဝဇ္ဇပရာဟိတဗောလန်တီးယားလုပ်တဲ့ကောင်းလေးတွေနဲ့ခုနကမိစ္ဆာဒိဋ္ဌိဖြစ်နေတဲ့ตาลีเนี่ยเอาเนี่ยตะมีเนี่ยเอาเนี่ยบ่อล่ะเตเนเจี้ยเตเนเจี้ยဆိုတော့ဘာရဲ့ညာရင်ကိုဘုရားမသာဝင်ဗောလန်တီးယားလုပ်တဲ့ကလေးတွေကမိစ္ဆာဒိဋ္ဌိကလေးကိုတိုက်တွန်းတယ်တကယ်ချင်းကြီးတို့တွေရဲ့ခရီးရှင်ဘုရောင်းရဲ့သားတော်သံဃာတော်များပန်းသားရဆုံးမကြောက်ပါကွာမင်းတို့ကချမ်းသာတဲ့တထေးတွေပဲကွာဆုံးတော်လေးတော့လောက်ပါအောင်ပန်းတော်လေးတော့ကပ်ပါအောင်တင်းငင်းသောကြောင့်ဒီပစ္စည်းလေးပါမင်းတို့ကတတိပဲကွာတက်နိုင်သလောက်တော့ဝိုင်းတော့မအောင်တော့တိုက်တော့တာပေါ့ဒါပေမဲ့တစ်ဖက်ကပြိတိုက်ရေခလေးတွေကဘာတွေလဲဆိုတော့မိစ္ဆာဒိဋ္ဌိတွေဆိုတော့လူနိုင်ဘူးတဲ့လူနိုင်ဘူးမတို့ဖေးပြီးတဲ့ကတော့မလူနိုင်ဘူးဥပိ္ပကရုံးတွေလည်းကတော့ဖေးတွေကဖေးတွေကပါထားတယ်ဘာအကြောင်းကြောင့်မှဥပိ္ပကရုံးတွေကိုမလုံနဲ့မတန်းနဲ့မပိနဲ့မကန့်နဲ့မစော့နဲ့မကြက်နဲ့မဝေနဲ့မငှနဲ့ဒါနနာမဓာတုပညာတ္တဒါနဆိုတာလူလေလေလောက်ထားတာပါကွာလူနိုင်ဘူးကဆရာတန်ငယ်ချင်းတွေကပြောတယ်တို့ကွာတဲ့ဆုံးမသွားတန်လာတော်ရင်တော်နာကနေဝေယဝဇ္ဇလိုက်တော့လာပင်မန်းနေကွာဘိုက်ကလည်းဇာတယ်မောကလည်းမောတယ်နေကလည်းပူတယ်အဲ့ဒါမင်းတို့ဇာစရာလေးတောက်စရာလေးငှပေးကြအောင်အားဒါကတော့ရတယ်မင်းတို့နဲ့နာတော့တဲ့ကတန်ငယ်ချင်းပဲကွာတန်ငယ်ချင်းဆိုတော့အဲ့ဒါဇားစရာကျက်တော့ယူသွားတောက်စရာကျက်တော့ယူသွားရောအင်းဆိုပြီးတော့ဇားစရာနဲ့တောက်စရာနဲ့တကယ်ချင်းကိုကြတော့အများကြီးပြေးတယ်။အဲ့တော့ဘုရားဘာသာဝင်မျိုးသားလေးတွေမျိုးသမီးလေးတွေကသူတို့မစားမဲနဲ့တန်ခါကိုလောင်းနောက်တစ်ခါကျတော့ပြောတယ်တကယ်ချင်းမင်းငါတို့ကိုဇားဖို့တောက်ဖို့ဆိုပြီးတော့ပြေးလိုက်တယ်ဇားစရာနဲ့တောက်စရာနဲ့လေအဲ့ဒါငါတို့မစားပါဘူးမတောက်ပါဘူးကွာအဲ့ဒါဘုရားနဲ့တကွာအရှင်သန်ကိစ္စကလေးတွေကတန်ခါတော့ပန်းငါးရာမင်းတို့ကိုစားငါတို့အဲ့ဒါကုသိုလ်ကောင်းမှုတည်းရဖြစ်ပါစေတော့ဆိုပြီးတော့နောက်လိုက်တယ်ကွာ။ဒါကတော့မင်းတို့ဘုံပေါ့ကွာ။ငါတို့ကတော့မင်းမုံကြီးတွေပေးတာမဟုတ်တာမင်းတို့ပေးတာမင်းတို့လက်ထဲရောက်သွားမှတော့မင်းတို့တုတ်လို့တုတ်ဖုတ်လို့ဖုတ်ပြုတ်လို့ပြုတ်တော့ကြိုက်တယ်လို့လုံး။ဆုံးရင်ဆုံးတော့ညာလည်းပဲသူတော်ကောင်းလို့အဲ့ဒီလိုပဲကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့နည်းနည်းချင်းနည်းနည်းချင်းနည်းနည်းချင်းစကားလုံးလေးလိုက်ဆိုပါနေနေချင်းနေနေချင်းနေနေချင်းဆိုလားနေနေချင်းနေနေချင်းနေနေချင်းအဲ့လိုနေပြီးတော့ယူလာကြာလာတော့အဲ့ဒီကလေးသုံးယောက်စလုံးဘုရားဘာသာကိုပြောင်းသွားတယ်
ယေရုရှလင်နဂါရမှာညာဘိဇာဒေကြီး၃ယောက်ဘုရားဘာသာဘက်ကိုမပြေးသွားလဲတရားကိုလည်းယုံသာပြုလာတယ်တရားကိုလည်းယုံသာပြုလာတယ်တန်ခါကိုလည်းယုံသာပြုလာတယ်ကံကံရဲ့ကျွတ်တရားတွေကိုလည်းယုံသာပြုလာတယ်သူ့ဖေတွေသူ့ဖေတွေမသိအောင်ခိုးပြီးတော့လူတယ်ခေါ်ပြီးတော့တရဏကုံသုံးပါးနဲ့ငါးပါးဒီနာဇောက်ပြီးတဲ့ခိုင်ခိုင်မြင်းမြင်းကြီးတော့ဟုတ်သေးဘူးပေါ့ဟုတ်လားဘုရားဘာသာတွေတော့ခိုင်ခိုင်မြင်းမြင်းကြီးတော့ဟုတ်သေးဘူးပေါ့ဒါပေမဲ့သူကခိုးခိုးပြီးတော့လုပ်တယ်အဲ့ဒါကိုသိကြတဲ့အမေတွေဖေတွေကမိစ္ဆာလေးတွေဘာသာဝါဒမှာဆွဲနေတော့ပြည့်တယ်အဲ့ဒါသားရသမီးတွေကိုကောင်းကောင်းကြီးဆိုတယ်ဆိုဆဲတယ်တကယ်လို့လို့ရှိတယ်ကိုယ့်ရဲ့သားသမီးတွေကိုကြတော့ကောင်းကောင်းကြီးဆိုတယ်ဖခင်နဲ့တန်ခါကိုကြတော့ကောင်းကောင်းကြီးဆဲတယ်အလိုတလေဖခင်နဲ့တန်ခါကိုဆဲတယ်ကိုယ့်ရဲ့သားသမီးတွေကိုဆိုတယ်ပြီးတော့အလုဒါနဘယ်တော့မှဒီဦးကြီးကတော့တွေကိုမလုံနဲ့ဆိုပြီးတော့အလုဒါနကိုကန့်ကွက်တယ်အပြည့်နှမျိုးရှိတယ်သူတော်ကောင်းတို့တဲ့ဖယားနဲ့တန်ခါကိုလှူရတဲ့အလူဒါနာကိုကန့်ကွက်တယ်မလူနဲ့မတက်နဲ့ဒါတော့မလည်းစဉ်းစားကြည့်ပါတော့တချို့တရားဓမ္မတွေဥပမာပေါ့ကိုကဘယ်ရိတ်တာကိုဝါသနာပါတယ်ဆိုရင်ကိုကွယ်နေတဲ့ရိတ်တာကိုပဲလှူရတန်းကြပုဆွေမျိုးတွေတိုက်တော့တယ်ဟဲ့နေတော့ဟဲ့အဲ့ဘက်ရိတ်တာမလူနဲ့အဲ့ဘက်ဘုံကြီးကမလူရေဒီတရားဓမ္မများပြောကောင်းမယ်ထင်ပါဘူးပြောကောင်းဘူးနော်သူရဲ့စေရသရာတရားရခိုင်းညွတ်လာတဲ့ကိစ္စများကိုကိုကကြားရရဝင်ဝင်ပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်ဝင်ပြီးတော့ဟာအဲ့ဒါကဘုန်းကြီးတို့ဒါကသင်္ကန်းပတ်ထားတာကိုကသင်္ကန်းဝတ်ထားတာအတူရောက်နေစမှာတော့မလောင်းနိုင်ဘူးဟာဘယ်ဘုန်းကြီးရေဆိုဆုံးမလောင်းနိုင်ဘူးအင်တာနက်မှာရှိတယ်မလားအဲဘယ်ဘုန်းကြီးရေဆိုဆုံးမလောင်းနိုင်ဘူးအဲ့လိုမဖြစ်စေချင်ဘူးအလုကတစ်ချိန်လေးခွေးအောင်ပါတယ်ဆိုတဲ့ဒေသနာရှိတဲ့အတွက်ကြောင့်ပြိဿကောင်းတော်ကောင်းကိုအဲ့ဒါသူများတွေရဲ့လူဒနာကိုမကန့်ကွက်ရဘူးမပိတ်ပင်ရဘူးမတန်းစီရဘူးမတန်းစီကောင်းဘူးဘုရားနဲ့တန်ခါဟာတို့ကဥပမာပေါ့ဘုဘုံလည်းဟိဘုဘုံကောင်းကြီးတွေတို့ကြအမဟာစီတော်မလို့နဲ့မဟာစီရမလို့အမဟာစီတို့ကမဟာစီမဟာစီပဲသူဟိုသိရင်တော်မလို့နဲ့အဲ့လိုမပြောပါဘူးဟုတ်လားဘုရားရေတော်မြတ်ရဲ့တားတော်တန်ခါတော်တွေပဲကွယ်ဘုရားဘယ်ဘုရားလူလူဘုရားဘုရားပဲရှင်ရကောင်ဘုရားလည်းဘုရားလည်းဖြစ်တယ်လို့မာမြုံဒီဘုရားလည်းဒီဘောရမဘုရားပဲကြိုက်ဒီရောဘုရားကြီးလည်းဒီဘောရမဘုရားပဲဘယ်ဘုရားဖြစ်ဖြစ်ဘုရားပဲဆိုပြီးတော့အဲ့လိုတွေ့ပါအမိုင်လာတော်တော်မူအဲ့ဒါမိမနှမကသာသမီကိုဆိုတယ်ဘုရားနဲ့တန်ခါကိုဆဲတယ်အလုဒါနကိုကန့်ကွက်တယ်ဒါနတိလဘာဝနာဥမှာပဲမမေ့တဲ့သာသမီ၃ယောက်မေ့တဲ့မိမနှမ၅ယောက်သာဒီအိမ်မှာနေကြတယ်ပေါ့ကဲဆိုင်ရလိကြည့်အဲ့ဆိုပဲအင်ကျော်ကြတာအင်ကျော်ကြတာနိုင်ယောမနိုင်ယောမဒိုင်နေတာကွယ်လုံးသည်ဒိုင်နေတာကွယ်လုံးအင်ကျော်ကြတာအင်ကျော်ကြတာနိုင်ယောမနိုင်ယောမဒိုင်နေတာကွယ်လုံးသည်ဒိုင်နေတာကွယ်လုံးဘုံမစိုးပြိတ္တာဘုံမစိုးပြိတ္တာတတိနှဖြာတတိနှဖြာနိုင်ယောယောကွယ်တော်သည်နိုင်ယောယောကွယ်တော်သည်ဘုံမစိုးပြိတ္တာဘုံမစိုးပြိတ္တာတတိနှဖြာနာယာယောယာကွဲတော်သည်ဆိုလိုက်အိမ်ပြောကြကအိမ်ပြောကြကနာယောမနာယောယာကွဲတော်သည်ဘုံတော်ပြန်ကြဤကြနာယာယောယာကွဲတော်သည်ဒီလိုနဲ့တဏှိသောကာမမဟုတ်ရနေဦးရအဲ့ဒီကလေးကောင်းရှိတဲ့ရန်သာကြောရတဲ့ဗရဏသီကတထေးရဲ့အိမ်မိနာမှာကိုကိုပဲကြီးတွေပဲရှိတယ်အဲ့ဒီကောက်ကောက်ဝင်းကြီးကိုကောင်းကင်ကနေမိုးရုံပြစ်ချလိုက်ကောက်ကောက်ဝင်းကြီးလဲတယ်အဲ့ဒီအိမ်ပေါ်ပြည့်တယ်အိမ်ကြီးပါပြိုကျတယ်အဲ့ဒီအိမ်ထဲမှာနေရတဲ့အမေရဲ့ဖေရဲ့သားသမီး၃ယောက်ရဲ့အဲ့ဒါငါးလုံးရင်နေရတယ်တပည့်သားစုလုံးအိမ်ပြီးပြီးတော့နေတယ်ပြီးတော့အဲ့ဒါသားလေးအကြီးကောင်ရဲ့သားငယ်ကောင်ရဲ့တပည့်လေးရဲ့တွေးလေးရဲ့ကဒါရတိကဘာဝနာပေါင်းစုညက်ကောင်းမှုရှိတယ်တမ္မာဒိဋ္ဌိကုသိုလ်ကောင်းမှုတွေလောက်သွားတဲ့အတွက်ကြောင့်သူတို့ဒီတေသောခါမှာဘုံမစိုးနဲ့လေးတွေဖြစ်သွားတယ်။အလုံးကြီးကြီးစံဃာရမများ။များ။ဘာနဲ့လေးတွေ။ဘုံမစိုးနဲ့ဆိုတာကသူတို့ကောင်းလို့ရဲ။ရှားဦးတယ်မလားယုတ်ကစိုးဆိုတစ်ပင်မှာစောင့်နေတစ်ပင်စောင့်နေလေးတွေလေ။အဲ့ဒါယုတ်ကစိုး။ဘုံမစိုးဆိုတာဟောဒီမြေကြီးမှာစောင့်နေရတယ်မြေကြီးကိုစောင့်နေတဲ့အဲ့ဒါကိုဘုံမစိုးလို့
ဘုံမဇိုးရုပ်ကဇိုးအာဂတဇိုးကြားဝင်မလားဘုရားနဲ့တော့နဲ့ပဲတို့ကဘုရားတရားတန်ခါရဏသုံးပါးမှာခိုင်ခိုင်မာမာကြီးကြီးကျယ်ကျယ်မဖြစ်သေးတော့နဲ့တော့နဲ့ပဲတိုင်းနဲ့ပုံစံနာလေးတွေနဲ့တင်းတင်းလေးတွေဖြစ်မြေကြီးမှာကတ်နေရတယ်နဲ့ဘုံမဇိုးနဲ့ ဒါပေမဲ့သူရဲ့ဆိုင်ရာကမ္မစိတ်ကြီးတကောလေးတွေတော့ရှိတယ်အဲ့ဒါအကောကြီးနဲ့အကောလေးတားလေးနှစ်ယောက်ကတော့ဘုရားသခင်နဲ့မြင်းညံရထားကြီးရတယ်အဲနမထွေးလေးကတော့မင်းကလေးဆိုတော့ရွှေဝေါ်ရင်ကြီးရတယ်အဲ့ဒါကြီးစီးပြီးတော့မနဲ့ခွန်လာရတော့ကြပြီတာဝရိသနဲ့တီကသူတို့မှလက်သမေးမှာနဲ့ညီလာကစီဝေးကြီးကိုပျော်ပျော်ပါးပါးကြီးတက်ကြသည် ရည်ရည်ကလည်းမှာများ။ဒါတော့နဲ့ပဲနဲ့ကအကြီးကြီးလာတည်တည်လေးလား။တည်တည်ပါတယ်။ဒါပေမဲ့တက်ဆိုင်ရတက်ဆိုင်ရကပ္ပစရိတကိုလေးတော့မရှိဘူးလားရှိလား။ရှိတယ်။အမင်းနဲ့ဒီကတော့ဘုရားနဲ့တန်ခါကိုဆိုတယ်ဆဲတယ်။အလိုလာနာကိုကန့်သွက်ခဲ့တဲ့ကြောင့်ဒေသောကမှာပဲတည်းပိတ္တာကြီးနဲ့ကောင်သွားဖြစ်တယ်။အကြီးနဲ့ကောင်လေ။ပိတ္တာကြီးနဲ့ကောင်။ဘုရားကတို့ရှိပြောဟဲ့ပိတ္တာကမ
တို့ရေးများလာပြည့်ရဲ့ဆိုမေလေးကိုရိုင်းကစေနာသာရရှိတယ်လို့ပါတယ်သူများသူကိုသွားပြီးတော့ပိဋကပိဋကကြီးသွားတော့ပိဋကသွားလောက်ပါများရင်ပိဋကကြီးကြီးသွားတယ်ဒီဟုတ်လားမှန်ပါဗျာအဲ့ဒါပိဋကရင်းနဲ့ပိဋကမှာတကောင်သွားကြည့်ပြီးတော့နှစ်ယောက်သလုံးဝိသဇ္ဇတဲ့ကောတော်လုံးနဲ့ဖြည်းပြီးတော့မှအချောင်ရက်တွေပါတယ်တန်လေးမုန်ကြီးကိုခိုင်ပြီးတော့ပိဋကမှာပိဋကဒီကြီးကပိဋကမှာရေကျော်ကုန်ကိုတန်လေးမုန်ကြီးနဲ့ထုရတယ်ဒုံးကိုထုလိုက်ခန္ဓာကိုယ်ကလက်စလုံးလောက်ရှိတဲ့ရေကြီးဝူကြီးတွေပေါ်လာတယ်။အဲဒီရေကြီးဝူကြီးတွေရေမြောင်များစွာကနေခဏကြာတော့ဖောင်းဝင်နေပေါ့။တောက်လာတဲ့အောက်ထဲကနေတော့သွေးပုတ်တွေဒီပုတ်တွေကျတယ်။အဲဒါကိုပိဋ္ဌာဒီကြီးကအာရပါရနဲ့ဗဇက်ကြီးနဲ့စုတ်တော့သွား။ပိဋ္ဌာမကြီးကပေါ်လာဘောမလေးနာလာကြီးရဲ့သေးလာကြီးရဲ့ကျင်းလာကျင်းလာကြီးရဲ့တည့်ရပါတော့မယ်။ဩ။တဏှာကြောင့်ကြာတော့ပိဋ္ဌာမကြီးကတည်တယ်လို့ဖြစ်သွားပိဋ္ဌာဒီကြီးကအာဂဗလာကျမ်းမှာတန်ဆွမ်းအဲ့ဒါကလည်းကျတော့ပိဋကမကြီးကထားလာပြီခုနကတန်တိမုတ်ကြီးနဲ့ပိဋကဒီကြီးရဲ့ဝိနည်းစတဲ့ခန္ဓာကိုယ်ကျောင်းကုန်းကြီးကိုတန်တိမုတ်ကြီးနဲ့ဒုက္ခနဲ့ထူးရပြန်ပြီပူစီပေါင်းနဲ့ပူစီပေါင်းနဲ့တော့သလုံးလောက်ထားလာခဏကျတော့အဲ့ဒီပူစီပေါင်းတွေကပေါက်သွေးပုတ်တွေဒီပုတ်တွေကယုံညံ့တော့ပိဋကမကြီးကအာရပါရနဲ့ဆုံးရပြန်ပြီအဲ့ဒါကိုရှင်သင်္ကိစ္စမထေကမြင်တော့တို့ရဲ့တကုံးနဲ့နောက်လိုက်တော့ပါတန်ခါတော်ပန်း900ကိုပြတော့ကြီးကြဆဲဟိတဲ့အိမ်နဲ့နေရပြီပဲတမိသားစုနဲ့ဖြစ်ကြပြီပဲလာရဘဝချင်းကတော့မတူကြဘူးတရေစံတရားဓမ္မများမရတဲ့အိမ်နဲ့နေရပြီပဲတမိသားစုနဲ့ဖြစ်ကြပြီပဲလေလာရတတိဘဝရင်တော့ဒုလားမတူဘူးလားမှန်ပါဗျာသုခတရားနဲ့တူပါကောကံတရားနဲ့ကောပါကံကြုံလို့ဆုံးကြတာပါကံနေတဲ့တည်းခွဲရမှာပါဆိုတာကိုသူတော်ကောင်းတို့မမေ့စီနဲ့ဟုတ်လားမှန်ပါဗျာ။နှက်ဖြစ်သွားတဲ့နှစ်သားလေးတွေနှစ်သမီးလေးတွေကလည်းဟာငါတို့ကနှက်တွေပဲနှက်တို့ရဲ့ကံမစိတ်တွေကိုနဲ့ငါတို့ရဲ့ဖိကြီးတွေမိကြီးတွေကိုငါတို့ကယ်လိုက်မယ်ကယ်လို့ရမလားမှန်ပါဗျာ။မြတ်စွာဘုရားကိုကြည်ဒေဝရကြီးမြေနှချမ်းပြန်ပြန်ွယ်ပြီးတော့မြေမျိုးသွားတော့ဟာဒေဝရဲဆိုတာငါရဲ့မြေမျိုးမင်းတယ်ပဲငါရဲ့ညီတော်ဝွယ်ပဲငါရဲ့ရသောရယာဒေဝီရဲ့မောင်မလေးပဲတနာပါလေငါဖယားတခုနဲ့ကယ်လိုက်မယ်ဟဲ့ရလားဘာတရားလဲဆိုတော့ကံတရားပြောသက်ွယ်ဘာတရားလဲကံတရားပါဗျာကံတရားပါတော့ဒါကြောင့်မလို့အမမဒိနာသမာဓိနာကုသိုလ်ကောင်းမှုတို့၌မမေ့မလျော့နဲ့ရတယ်လို့မြတ်စွာဘုရားပြောတယ်ဆိုတာပေါ်ပေါ်လေးလို့မတွေ့ပါနဲ့မေးတော့ဘာဖြစ်သလဲကိုတော့မေးတော့အဲ့လိုဖြစ်တဲ့တည်းမမေးတော့ဘာဖြစ်သလဲကိုတော့မမေးတဲ့ကလေးတွေကသားလေးနဲ့သမီးလေးနဲ့သားလေးကြီးနဲ့သားငယ်လေးနဲ့သမီးလေးကတော့အဲ့လိုကောင်းရာသူတည်ရောက်သွားတဲ့တည်းဘဝဆိုတာတိုးတိုးလေးပါသူတော်ကောင်းလို့ဟုတ်လားအဲ့လိုကြည့်ရင်တရားဓမ္မများမရဒီမှာထိုင်နေရတဲ့တလေးတွေလောက်ဒါလည်းတော့ကျောင်းတယ်တော့ရောက်လာရတယ်ဦးရဲ့တကားကြီးလိုတကားကြီးလိုဘဝဆိုတာဘယ်တော့တိုးတယ်လဲဆိုတာကိုယ့်ရုပ်ကိုယ်ကြီးမှန်လဲပြန်ကြည့်ရင်သိနိုင်ပါပြီဟုတ်လားတရက်တရက်ဘယ်တော့မှကြာတယ်မထင်ရဘူးတလားတလားဒ
tene tene belau ma cha lai ma thaya wo chei ni ha to lai cha kong lwe lai ya so ra tadi tha chi mi ti nai ma ma ho la di ni be mo mo ye yan de ka mai ti yak pi si de ba de ka mai ti yak kwe lo lo tu tu mi le ya phok sa o tu de shi ma twa lai la lai sa lai taw lai pi si le ba taw pa lai ဘွားလေးလိုရင်းလိုက်ရခိုင်မာကြီးကတော့မပိကလာပိကလာနဲ့ကိုနေတော့ဝါဝါနဲ့ဩခုတော့ဘဝမှာနောက်တစ်ချိန်ပြန်မတွေ့နိုင်တော့တဲ့ဘဝကိုရောက်ခဲ့ပြီပြီ။သမိုင်းလာကြတော့ကောင်းလို့မှန်ပါဗျာ။ချိန်ကြီးဟာတူတော့မှလေဒါကြောင့်မို့လို့ကံတရားတွေကိုလည်းမမိပါနဲ့။ဝိပဿနာဘာဝနာတရားတွေပွားပြီးတော့မှငါမနေသေးခင်ငါရဲ့ရိတ်ကလေးကိုငါကိုယ်တိုင်ကောင်းကောင်းကြီးထုတ်သွားမယ်လို့ဘဝကငါအနိုင်နဲ့ပိုင်းပြီးတော့ပြန်မယ်လို့တွေးချစမ်းပါသူဟုတ်လားအားလုံးကြည်ကြည်စံတရားတော်မှာများဘုရားဘဝကိုအနိုင်နဲ့ပိုင်းပြီးတော့ပြန်မယ်လို့ပြောပါပြောစမ်းပါလဲပါလဲဘဝကိုအနိုင်နဲ့ဒီဘဝမှာငါကဥပမာပေါ့ဒီဘဝဒီအဆင့်တော့ရောက်ရင်နောက်တစ်ချိန်လူပြန်ပြည့်ခဲ့ပဲဆိုရင်ဒီအဆင့်နဲ့ပုံမြင့်တဲ့ဘဝကရောက်ချောင်းမယ်မကောင်းလားမှန်ပါဗျာဘဝစားလည်းမကြည့်ပါနဲ့တနေ့စားလည်းမကြည့်ပါနဲ့ဘဝတန်တရားဆိုတော့တွားရမယ်ခရီးကအရှိမအရှိကြီးရှိသေးတယ်ဆိုတာကိုသူတော်ကောင်းတို့မမိပါနဲ့ဟုတ်လားဒါရဝနှလုံးပြောင်းပြောင်းသောသူတော်ကောင်းပေါင်းတော်တဲ့သမာဓိသောသောရောင်တော်ပေသိတော်တွင်သည်ကုသလေသူဓမ္မေသူကုသရသရာတရားမှန်သမျှတော်၌အဘမာဒိဋ္ဌမမေမလျောမပေါင်းမစားကောင်းမြတ်တဲ့တိတရားတော်နှင့်ဓမ္မာဒိဋ္ဌသမ္ပါဒိယတာကိုသိကောကဒီပြေလောအောင်ကြိုးစားတော့မူနိုင်ကြပါစေကုန်သတည်ခရလိုဆရာလေးပြန်ခိုင်းရသိတော့မယ်ဗျာ14 15ဆိုကြကိုပြုခဲ့ပြန်ကိုပြုခဲ့ပြန်ခရဆိုကိုပြုခဲ့ပြန်ကိုပြုခဲ့ပြန်ကိုရကံကိုရကံကိုစီအမှန်ပြန်ရောက်သည်ကိုပြုခဲ့ပြန်ကိုရကံသောစီအမှန်ပြန်ရောက်သည်ဝိပဿနာတရားဝိပဿနာတရားဈုမပွားဈုမပွားကံများဖြတ်သည်ပြီးဝိပဿနာတရားဝိပဿနာတရားဈုမပွားဈုမပွားကံများဖြတ်သည်ပြီးဆိုလိုက်တဲ့ကောင်ကိုပြုခဲ့ပြန်ကောင်းတဲ့ကံမကောင်းတဲ့ကံအတ္တအလုံးပြတ်ငြိမ်းတဲ့ဥပဒနာတရားဘာဝနာကိုပွားမှာပဲတို့တို့ရဲ့ဘဝဇတ်သိမ်းတော့မှာပဲလို့တွေးပြီးတော့အခုလိုတင်းညာနီးလာတဲ့ခါကာလသမယမှာသူတော်ကောင်းတို့ရေပေါင်း360လောက်သားလာမရတာစီးဝါးချာတာတော်ကြပါလို့နိုင်ရဲ့ကလေးတော့ပြင်ကိုတက်ကိုတာကိုနောက်ပေါင်းရိတ်တာဝင်ပြီးတော့သက်ဆိုင်ရာတကြောနားလေတဲ့ဆရာတော်သံဃာတော်ရဲ့ဩဝါဒကိုသင်ပေါ်ပြီးတော့တရားတော့အားထုတ်ဖြစ်အောင်အားထုတ်တော့မူရကြပါအဲ့တော့ပါလေသမိုင်းလာတော်တော်လို့ပါပါပါကလေးတွေရောနော်ကြီးမှလို့မတွေ့ပါနဲ့တရားရင်တော်ဝင်နေဆိုတာအော်ကြီးဟိုမှာအော်ကြီးဖွားကြီးတွေရဲ့အလုပ်လို့မတွေ့ပါနဲ့တို့တွေငယ်ငယ်ရွယ်ရွယ်လေးနဲ့တည်သွားရင်မဲနဲ့လုံးမလဲပြေးပါကိုကအဲ့ဒီအရွယ်အထိနေရရင်တော့ကောင်းသဘောမနေရရင်မဲနဲ့လုံးမတို့ဟုတ်လားခံရအောင်လည်းအုပ်ကြီးကြတော်ကောင်းများသောရဲ့သုံးလီလိုကာလပလုံးဆောင်ရွက်ခဲ့ရတော့တတ်တိတာဘာဝနာပေါင်းစုံပြန်ကောင်းမှုတို့ကိုတတဝဝေဒီရတို့ကလည်းပဲကျွန်တော်တို့နဲ့ညီလိုညီလျှောက်ရကြပါစေမြတ်သာကိုယ်တော်နဲ့ပြတ်တမ်းမေးဝေကြပါစို့ကိုင်စိုးကြအီရန်မေပုံညံအီရန်မေပုံညံသာသဝေခယံသာသဝေခယံဝဟံဟောတုဝဟံဟောတုအီရန်မေပုံညံအီရန်မေပုံညံနိဗ္ဗာန်တသနိဗ္ဗာန်တသေသယောသေသယောဟောတုစီရောစီရောသံဃာရောသံဃာရောအရှင်မြတ်တို့ဘုရားအရှင်မြတ်တို့ဘုရားဘုရားတော်ကြီးရောဘုရားတော်ကြီးရောဘုရားတော်ကြီးဘုရားတော်ကြီးယနေ့ဘံကိုယနေ့ဘံကိုဤမှန်၍ဤမှန်၍သုံးရသုံးရတိုင်တိုင်သုံးရသုံးရတိုင်တိုင်ဓမ္မသဘေဓမ္မသဘေရှင်ရင်ပြပါလျက်ရှင်ရင်ပြပါလျက်ကောင်းမှုများစွာကိုကောင်းမှုများစွာကိုပေါင်းစုကပြုရပါကုန်၏ပြုရပါကုန်၏ဤတော်မူကံဤတော်မူကံေရဏာလီေရဏာလီယနေ့ဘံသို့ယနေ့ဘံသို့ရောက်ရရောက်ကြောင်းရောက်ရရောက်ကြောင်း
Chepadidri Ikamui Ovarago Lohudanabo Yenlegomba Padawa Medanya Nenadaroa Nya Bewevai Nya Yayue Tadukhoye O Sengdhya Yama Jadi Chanda Jadi Chija Bhadi Gongo Alo Jaya Amya Amya ဖြစ်နိုင်ကြပါစေ